အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Sunset of Hero Magic Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်မေးဆွေတို့ဒီတစ်ခေါက်တင်ဆက်ပေးချင်တာကတော့ဒီကျွန်တော်ရဲ့ Lens Key 3 လေးနဲ့ကျွန်တော် Ninja Spirit ဖွဲ့လေးကိုကစားချင်ပါတယ်ဒါလေးကကျွန်တော်အခုဆိုရင် 1-4 လေးဝင်နေတယ်ပေါ့နော်ကျွန်တော်တောက်ချောက်လောက်ရှိပြီဟိုအဲ့လိုမျိုး9ပွဲ10ပွဲလောက်ကျွန်တော်တောက်ချောက်လောက်ဘယ်လိုမျိုးဝင်လည်းတက်တယ်ရတယ်ဗျာပြီးတော့အဲ့လိုမျိုးနှစ်ကလည်းများများရတယ်ပေါ့3နေသေးတယ်နည်းတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီပေးလေးကိုကစားပြချင်ပါတယ် Run Team တူတွေကိုအတွက်ရှိပဲပြီးတော့ပေါ့နော်ဟဲ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ Ninja Spirit နဲ့ဆိုင်တဲ့ကောင်တွေပဲဖမ်းပြီးတော့တင်မယ်။နှစ်ကောင်ရရင်နှစ်ကောင်ပဲထည့်ရမယ်เนาะ။ကျွန်တော်ကဒီနေရာမှာနှိပ်လိုက်မယ်။ဘာဖြစ်လို့လဲဆိုတော့တကြက်တန်ဟီလိုပါလန်ကြီး80ရာခိုင်နှုန်းတော့ရှိတော့နှိပ်လိုက်မယ်เนาะ။နှိပ်လိုက်ပြီ။ဘာရပါ့။စောင်းတန်သွားပြီပေါ့เนาะ။အဲ့တော့ဖေးချောင်းလော့ကတ်ထားလိုက်မယ်။ဘာဖြစ်လို့လဲဆိုတော့ဒီမှာတကြက်နှစ်ချက်တကြက်ဆိုတော့အားလုံးက၄ချက်ရှိတယ်။ကျွန်တော်ကဒီကောင်အနိုင်ရင်တော့3ချက်ပဲရအောင်မယ်။အဲ့တော့ကျွန်တော်လိုချင်တဲ့ဟီလိုအကုန်မရအောင်။အဲ့တော့ကျွန်တော်ဒီမှာတော့ကတ်ထားလိုက်မယ်။ဒီတော့လေးကိုခတ်ထားလိုက်ရင်ကျွန်တော်နောက်ရောင်းကြရင်လည်းဒီဈေးတိုင်လေးကအဲ့ဈေးတိုင်အတိုင်းလေးပဲပေါ်နေမှာပေါ့နော်၃ချက်ဟာโอเค ages ရတယ်ပေါ့နော်ဒီ ages လေးကတော့ကျွန်တော်ဒီ link commander လေးနဲ့ nature separate ကစားရင်ကျွန်တော်အကြိုက်ဆုံး item လေးပဲဖြစ်တယ်အရင်တော့ကတော့ flicker ကိုကြိုက်တယ်ပေါ့နော်ဒါပေမဲ့အခု flicker ပုံစံအရအဆင်မပြေဘူးကြာအဲ့တော့ဒီမှာအကင်နဲ့ ages နဲ့ages file ကိုကန်ရပါမယ်ဒါလေးကိုထည့်လိုက်ရင် nature separate နဲ့၃កောင်ရပါမယ်ဒီကောင်ရဲ့အနောက်မှာရှိတဲ့အတွက်ဘောကြားလည်းကာလီယံအဖက်တွေကိုရရှိနေပြီ။အဲ့ဒီနေရာမှာခုနကကျွန်တော်ပြောတဲ့တကြက်တန်ဟီရိုပါနိုင်ကြီးကကွန်မန်ဒါ level 4ရောက်သွားတော့80ကျော်ကနေ50ကျော်55ကျော်ခိုင်နှုန်းကိုရောက်သွားပြီဖြစ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ကနည်းနည်းလေးတကြက်တန်ဟီရိုရှာမယ်ဆိုရင်တကြက်တန်ဟီရိုပါနိုင်ကြီးများတဲ့အချိန်မှာရှာတာပို့ပြီးတော့ပေါင်းလိုက်ပါတော့။ခုနကလည်းကျွန်တော်ကငွေကဘိုးက4ချက်တောင်ဖြစ်နေတဲ့အတွက်မဟုတ်လို့ကျွန်တော်တကြက်တန်ဟီကျွန်တော်ဝယ်ဖို့အတွက်ပေါ့နော်နှစ်ချက်လောက်ပဲကျွန်တော်ထင်တာအဲ့ဒီအချိန်မှာကျွန်တော်တို့အခွဲအတွက်လိုအပ်တဲ့ရောဂျာတစ်ကောင်းနဲ့ရရှိခဲ့တယ်ပေါ့နော်နေချာစပရစ်ထဲမှာဒီမှာမေးဆွေနေတဲ့နေချာစပရစ်ဟီရိုတွေကိုထောက်ကြည့်လိုက်ဒါနေချာစပရစ်ဟီရိုတွေနော်အဲ့ဒီထဲမှာဒါကျွန်တော်ကဝယ်ပြီးသား3កောင်ဖြစ်တဲ့အတွက်ဒီကောင်3កောင်တင်းနေတယ်သူကမဝယ်ရသေးတဲ့အတွက်မှောင်နေတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ဒီပွဲထဲမှာတော့ကျွန်တော်ကဂိမ်းကစားနေနေကျွန်တော်ကပြောပြနေတာဖြစ်တဲ့အတွက်မို့လို့ဟောဒါဆိုရင်တော့ကျွန်တော် Nature Spirit ဆိုင်နေကြီးကိုအစောကြီးရရှိသွားပါပြီ။ဟောပါဘောနော်။ Star Gold ပဲစောက်ဖို့လိုတော့တယ်ဘောနော်။ဘာဖြစ်လို့လဲဆိုတော့ Nature Spirit Hero အကုန်ကြီးပါကျွန်တော်ရရှိသွားပြီ။အဲ့တော့တခါလဲဝယ်ထားလိုက်တော့မယ်ရှုပ်တယ်။ဘာဖြစ်လို့လဲဆိုတော့ပြင်းပြင်းဆန်ဆန်ပဲပေါင်တယ်။သွေးများတဲ့ကောင်ကိုကျွန်တော်ကထည့်မယ်။ဘာဖြစ်လို့ဒီမှာ Athlete ရဲ့သွေးကိုကြည့်လိုက်။ဟော sorry ပါကျွန်တော်ရဲ့ဟိုအနေနဲ့ပိတ်။တခွင်းတော့ကောလှုပ်လှစ်နေရတဲ့ပိတ်။ဟော Athlete သွေးက6035ဒီမှာ Roger ရဲ့သွေးကလုံးဝ4835เนาะအဲ့တော့ကျွန်တော်ကအက်သလက်ရဲ့သွေးပုံများတယ်ကျွန်တော်ရဲ့နေချာစပရစ်လေးသွေးပုံများနိုင်တယ်အကင်ဝမ်စတာလေးကတော့သိပြုတ်မှုမကောင်းဘူးဒါပေမဲ့ကောင်းတဲ့ဘက်ကကြည့်ရင်နေချာစပရစ်ဟီရိုတွေတော့ရလာတယ်ပေါ့เนาะအကင်ကကျွန်တော်တို့ရဲ့ဒီဖိနစ်ကတ်ကို enemy တွေဒါပြီးတော့မတိုက်ခိုင်းနိုင်အောင်အရှိရလေတကောင်တဦးလေးတော့တန့်ပေးနေမှာပေါ့เนาะအဲ့ဒီအချိန်မှာကျွန်တော်တို့ကနောက်ကဒီ feeling ကကြီးနဲ့ထိုင်တော့မှဒီ link commander sk3 တွေကိုမတိသေးတဲ့သူတွေအတွက်ပြောရမယ်ဆိုရင်တော့အကြမ်းပြင်းလေးပဲတတ်မှတ်ထားလိုက်ပါအဲ့ဒါဘာလဲဆိုတော့ဒီမှာအကွက်လေး၄ကွက်ရှိတယ်အဲ့အကွက်လေး၄ကွက်ကိုမိတ်ဆွေက hero တွေ၄កောင်ထည့်ပေးထားလိုက်အဲ့ hero တွေကဘယ်လိုပုံလဲ mana လိုတဲ့ hero တွေဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဒါအခုတော့ဒီမှာ level 3တင်ပြီးတော့ဒါလေးတကောင်ထည့်ဘယ်ကောင်သွေးပုံများလဲ3900ဒီကောင်က4800ဆိုတော့ဒီကောင်ကိုထည့်ထားလိုက်မယ်ပြီးရင်ကျွန်တော်အကင်လေးပါခဏရှာကြည့်မယ်ဟုတ်โอเค Roger ထည့်ရတယ် Belavit နှစ်កောင်ပေါင်း၄ချက်၄ချက်ဆိုတော့ကျွန်တော်တို့ကတကြက်တန်កောင်ကိုခဏဖမ်းပြီးတော့ဒီកောင်ကိုတော့ခတ်ထားပါပြီ။ဘာဖြစ်လို့ Belavit တို့កောင်မျိုးကလည်းရှားတယ်ကျွန်တော်တို့အတွက်အရေးကြီးရပေါ့နော်။ရှားတယ်ရှားတယ်အရေးတဲ့ကြီးအကင်တော့မပေးဘူးအကင်တော့သွားကြည့်မယ်ဘယ်လောက်ရှိလဲ14កောင်ចန်သေးတယ်အချိန်တိုင်းတော့သူကတော့ရနိုင်ဟမ်မိရဘယ်နှកောင်ဟော22កောင်တော့ចန်သေးတယ်စင်ပြေတယ်မိရလည်းရနိုင်သေးတယ်အကင်လေးရနိုင်သေးတယ်ပေါ့နော်ခုနကကျွန်တော်တို့ link skill 3အကြောင်းလေးကိုဆက်ပြောမယ်ဆိုရင်အကွက်လေး၄ခွက်ရှိတယ် item မှာမေးဆွေနေတဲ့တုံးကသွေးမရော့စေခြင်းနဲ့အစာပိုင်းမှာသွေးမရော့စေခြင်းနဲ့ hero တွေထည့်ပေးထားလိုက်အဲ့ hero တွေကထွက်လာတဲ့ခါကျရင် mana အပြည့်နီးပါးနဲ့ထွက်လာမယ်ပြီးရင်လုံးဝဘာဖြစ်မလဲဆိုတော့ enemy တွေကိုသွေးပြည့်နေသူတို့ကတိုက်ခိုင်းနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်က nature separate hero တွေကတစ်ကောင်ရော့ရင်သွေးကုန်ရော့ရတာဆိုတော့ကျွန်တော်တက်နိုင်တဲ့လောက်ပြဟိုဘယ်လိုကောင်းလဲ nature separate hero တိုင်းကို enemy က damage ပေးနေမယ်ဆိုရင်ကျွန်တော်တို့ရဲ့ nature separate တွေသွေးရော့နှုံးကပို့ပြီးတော့များနေမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က nature separate တစ်ကောင်လေးကိုတိုက်ခိုက်ခံထားလိုက်မယ်ပြီးရင်အဲ့ကောင်ကလည်းလုံးဝ star go ရတဲ့ effect ပေါ့နော်အဲ့ effect ပုံမှာမူတည်ပြီးတော့တိုက်ခိုက်မှာဖြစ်တဲ့အတွက်မို့လို့ဒီကောင်ကလည်းရှောင်တိန်ပြီးတော့တိုက်ခိုက်နေမှာပဲကျွန်တော်တို့က enemy တိုက်ခိုက်မဲ့နေရာမှာတည်ပြီးတော့ဒီကောင်ကမထားတော့ဘူးဗျာတည်လာအဲ့လိုမျိုးပုံစံလေးနဲ့ခုနအဲ့ကျွန်တော်တို့ကအရှိမအကင်လိုကောင်မျိုးတန်းတကောင်နဲ့ထားမယ်အဲ့အကင်ကလုံးဝ enemy ပေးတဲ့ damage ကိုသူထိုင်ပြီးတော့ခံနေမယ်ဟုတ်ပြီ see have a pay see have a နဲ့ဒီဟာနဲ့ပေးရယူကောင်
ทีแบบอยู่ได้ตัวเพราะงั้นทีไอแดงนี่อะสตาร์บัคเลยก็ก้อนเนี่ยแบบตะเคียนก้อนเนี่ยไอแดงทำไปไหมฉะนั้นว่าพอหาแดมิทว่าเช่นอะไรแบบโมโลพออยู่ได้จากเก็บไปทีแบบอยู่ได้จากเก็บไปเยอะที่อะไรเราง่ายแบบเนาะเก่งก็ตานี่เนี่ยพี่ผมเนี่ยส่วนเนาะมีส่วนอยู่ด้วยลงเราลงเราจะลงเปรียบเทียบไหนแบบไอ้ด้วยจังหวะไอ้เนี่ยเลยมาตั้วบทด้วยที่มาเซตติ้งนี่สิเอ้ตู้เนี่ยไปมาแกลเลอรี่สิไอ้แท้มาจังหวะอีควิปเมนต์ก็ตั้วไปแล้วที่มาจังหวะคุณน่ะบาผิดรู้ฟิสิกส์ไอเดียนี่แหละมาป่ะเนาะที่ Star Fox Play ကိုจังหวะไม่อยู่เว้ยเนี่ย Star Fox Play ဆိုတာတော့ဟာ basic တက်တယ်ဆောင်လာတဲ့ဟီးရိုးက basic တက်6ချက်ပစ်လိုက်ပြီဆိုတာနဲ့တော့ဟာ enemy က2 star ဆိုပြီး1 star ဖြစ်သွားမယ်တော့ဟာ enemy က3 star ဆို2 star ဖြစ်သွားမယ်ပေါ့နော်အဲ့ Star Fox Play တယ်ဆောင်ထားတဲ့သူရဲ့ basic အသက်6ချက်ကိုခံရတဲ့ enemy ကအဲ့လိုဖြစ်သွားမယ်ဒီနေရာမှာကြတော့သူကလုံးဝ physical တရားလို့ oh sorry ကျွန်တော်ယူရတာနော်အဲ့လိုမျိုး physical damage တရားပေါ့နော်အဲ့လိုပေါင်းပေးတာဒီမှာဘာမှမရှိဘူးအဲ့တော့မဟုတ်လို့ကျွန်တော် damage ထွက်ချင်တဲ့အတွက်မဟုတ်လို့အကြမ်းပြင်းအဲ့လိုမျိုးပဲယူလိုက်တာမိတ်ဆွေနေတဲ့တော့ item လေးတွေအခုလို enemy နဲ့တိုက်ခိုက်မဲ့ round တွေမှာပြင်းနေဒေတာကြည့်လို့ရတယ်ကဲဟုတ်ပြီအဲ့တော့ကျွန်တော်ကခုနလင်းစကေးသရီကိုအခုချိန်ကြီးပြည့်ပြည့်စုံစုံမပြောရသေးဘူးအဲ့တော့ဒီလင်းစကေးသရီရတော့တော့အခုကျွန်တော်၄ကွက်ထဲမှာဟီးရို၄ခေါင်ထည့်ထားတယ်အဲ့ဟီးရို၄ခေါင်ကိုခုနကျွန်တော်ပြောရဲပေါ့နော်ကိုဒမ်မေ့အထိမခံစေချင်တဲ့ဟီးရို၄ရွေးပြီးတော့ထည့်ထားတယ်အဲ့ကျွန်တော်ရဲ့ဒီ round စတင်တာနဲ့ enemy နဲ့စတင်တိုက်ခိုက်တာနဲ့တော့ဟိုကဖြစ်သွားမယ်ဘယ်လိုကောင်းလဲခဏလေးပါဟာလာလိုက်တာပြီးချက်တယ်အမြဲတမ်းတော့ခန့်နေရတယ်မဟုတ်သေးဘူး။ကဲဟုတ်ပြီ။အဲဆိုရင်ဟောပါတော့။ဒီ round စတင်တာလည်းကျွန်တော်အခုဒီမှာကြည့်လိုက်ရင်တော့ Divine Phoenix ဆိုတဲ့ခန့်ကြီးပုံစံပြောင်းသွားမယ်။ဒီခန့်ကြီးရဲ့ enemy ကိုကျွန်တော်အထဲမှာရှိတဲ့ hero တွေရဲ့ damage ရှားခိုင်းတော့တစ်ယောက်ပေးမယ်ပေါ့နော်။အဲဟိုတိုက်ရိုက်တော့အချိုးမကျဘူး။ဒါပေမဲ့သူပေးတဲ့ damage ကကျွန်တော်အထဲမှာထည့်ထားတဲ့ကောင်လေး2 star ဖြစ်လာတာအဲဒါနဲ့4 1 move တီးပြီးတော့ဒီကောင်ကသွေးတဲ့ပုံများလာမယ်။ပြီးရင်ဟိုကအခုလိုမျိုးမန်နာပြည့်သွားရင်ခါလိုက်တဲ့အဖက်ကိုလည်းလက်ရှိမှာဖြစ်တယ်။အဲ့လိုလေးပဲအကျဉ်းချင်းတတ်မှတ်တာအဓိကကစားရမှာမိတ်ဆွေနဲ့စိုင်းလိုက်ရင်းနဲ့ဟီးရိုးတွေကိုဦးစားပေးပြီးတော့ဖမ်းပြီးထည့်ရမှာဒီငှက်ကြီးကိုပို့ပြီးတော့ကောင်းအောင်လုပ်နိုင်တဲ့ ability တွေ flow တွေထပ်ပေါ့နော်ဒီကိုယ့်ရဲ့စိုင်းနေကြီးတွေကိုဦးစားပေးပြီးကစားသင့်တယ်နောက်လာပြီဒီငှက်မှာမိတ်ဆွေနဲ့ဒီငှက်အကြောင်းကိုသိကျင်နေဆိုရင်ဘာမှမခက်ဘူးဒီဟိုဟာလေးပဲဘယ်လိုကောင်းလဲဒီချက်ဒီချက်တစ်ချက်ဝယ်ရမယ်အားလည်းဝယ်ရမယ်ရှုပ်ဘာဖြစ်လို့ဒီကောင်းအောင်နိုင်တစ်ချက်ရရင်ဒီမှာ10 interest ဖြစ်တာဒီကောင်ထောက်ကြည့်တဲ့ကြတယ်မိဆွေသိသွားပြီဗျသိတာအဲ့တော့မို့လို့ကျွန်တော်တို့ကအရေးကြီးတာဒီငှက်နဲ့ကစားတဲ့ပုံစံကိုသိဖို့လေးနည်းနည်းလေးအရေးကြီးတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့မိဆွေတို့ခုနပြောခဲ့တဲ့အတိုင်းအစပိုင်းမှာဒမ်းပြီးအထိမခံစေချင်တဲ့ဟီးရိုးတွေကိုကျွန်တော်ကငှက်ထဲမှာထည့်ထားလိုက်မယ်ပြီးရင်ကျွန်တော်ရဲ့အခုထားတဲ့ position အရာဒီ age ရဲ့ effect ကိုအကန့်အရရှိတယ်အဲ့တော့အစပိုင်းမှာသူရှိတိတိတက်နေတယ်ပြီးတော့အကန့်အသူထောင်းရင်ရှိပြန်တဲ့ဟီးရိုးမျိုးဖြစ်တယ်အဲ့တော့မို့လို့အကန့်အနေနဲ့ဒါ1 star ပဲရှိသေးတယ်2 star 3 star လည်းရနိုင်တယ်ပေါ့နော်အကန့်အဲ့တော့ဒီနေရာမှာ item ယူဖို့ခဏလေးစောင့်အောင်ပြီးတော့ကျွန်တော်တို့ကဂါဒီယန်နှစ်ကောင်ဖြစ်သွားပြီအကိုင်နဲ့ဘယ်ဒါရွေနဲ့အဲ့တော့မဟုတ်လို့ဘယ်ဒါရွေရဲ့အနောက်မှာရှိတဲ့ဟီးရိုးကဂါဒီယန်အဖက်ကိုရရှိမှာဖြစ်တယ်အဲ့ဂါဒီယန်အဖက်ကိုကျွန်တော်တို့ပေးနေတဲ့ပုံစံကလည်း nature separate hero ချင်းနဲ့တိုက်ခတ်ကောင်းတယ်ဒါလေးယူတယ်မယ်ထားယူလိုက်မယ်ပြီးရင်ကျွန်တော်တို့ဘာယူရင်ကောင်းလဲဒီအယူလိုက်မယ်ဒီအမိုက်ဒီအိုင်တဲ့မိုက်ကျွန်တော်ကြိုက်ကြော်ဟက်အီချက်ထားပါနော်ကျွန်တော်ကတော့အဓိကဒီနှစ်ခုကိုကျွန်တော်ဒီဟာလေးတွေကျွန်တော်ယူရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်မှာအကြောင်းရင်းတွေတခုရှိရဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်ဟိုကလှုပ်ချင်လို့ဘယ်လိုပေါ့မလဲကျွန်တော် magic hero တွေထဲကကာတီတာပေါ့နော်ကျွန်တော်ရဲ့ဒီ nature separate hero တွေထဲက magic damage ထွက်တဲ့ကာတီတာကာတီတာဒီမှာလောက nature separate မေးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကာတီတာလာရင်ခုနရလာတဲ့ star code နဲ့အရင်လိုက်တယ်ပေါ့နော်အဲ့တော့ဒီဘက်လေးမှာထားမယ်ไล่ช่วยได้โอเคကျွန်တော်အဲ့လိုမျိုးထားနေတာတခါလေကြာရင်ကိုကသတိလက်လို့ဖြစ်နေတဲ့အကြောင်းအရှိတယ်အဲ့ဒါဘာလို့လဲဆိုတော့ကိုရဲ့ဟိုအားထဲမှာကွန်မန်ဒါတွေ enemy ကွန်မန်ဒါတွေရာ game ကွန်မန်ဒါတွေပါလာတတ်တယ်ပေါ့နော်ဒီခက်တဲ့ရဒီဝင်သွားလာမယ်ချက်ကြည့်တိုင်းဝင်သွားရင်ကျွန်တော်ဖက်ကြီးဒီကောင်လေးဒီကောင်စီရောက်သွားမှာဒီကောင်ပြန်ရောက်ဆိုင်ငါးချက်ရာ friend ကိုဆွဲလိုက်အာဟာအဲ့ခုနကပေါ့နော်ကျွန်တော်ဒီမီယာကိုဒီဘက်မှာမထားခြင်းဆိုတာသူက link commander ရဲ့ skill 2များပါခဲ့လို့ရှိရင် link commander ကတော့အဲ့လိုသူ့ရဲ့ပေါ့နော်ဒီနေရာမှာလာလာတော့အဲ့နေရာနဲ့အဝေးဆုံးမှာရှိတဲ့ဟာကိုတန်းခေါ်တာဖြစ်တဲ့အတွက်ဒီမှာအကင်ပဲပါသွားပြီဗျာတကယ်မီယာမပါသွားစေချင်အဲ့တော့ဒီဘက်မှာရောဂျာကိုကျွန်တော်တို့တိတ်ပြီးတော့ကောင်းနေမထင်တော့ဘူးရောဂျာကိုတက်ခိုင်းလိုက်တော့မယ်ရောဂျာမလို့ကျွန်တော်ဟိုသွားတော့
ကျွန်တော်ရဲ့ပုံစံအရာကျွန်တော်ဒီပွဲမှာကာဒီတာ2 star တော့ရရပြီဆိုတာ ਨੇ ကျွန်တော်တို့အဲ့ ability ကိုကောင်းကောင်းလေးအသုံးချမယ်မနော်ကျွန်တော်တို့ star ကိုကောင်းကောင်းလေးအသုံးချမယ်ဒါကတော့ရတဲ့ star ကိုပုံမှာ multi view ကစားပြတာကျွန်တော်ကဒီ char star ကိုတွေမရှာတော့ဘူးဆိုတာဒီ star ကိုကကျွန်တော် channel ထဲမှာလည်းကျွန်တော်ဘာမှသိတာဒီ star ကိုတော့မတင်ပေးရသေးဘူးပေါ့နော်အဲ့တော့ဒီ star ကိုလေး ਨੇ ကျွန်တော်ကစားပြခြင်းပါလေပိုးစင်ထားတာလေးတော့ဒီအဲ့ flick ကအရင်ဆိုတယ်ကျွန်တော်ဖတ်ကြည့်ရအဲ့ဒီမှာတိုင်းမပေးနိုင်တော့ဘူးပြီးတော့လာကုတ်တဲ့ကောင်က Demon Hunter ကြီးနဲ့အဲ့ Demon Hunter ကကျွန်တော်တို့အတွက်ကိုအရန်ကိုဆိုးတဲ့ item ဖြစ်တယ်ဘယ်သူတွေအတွက်ဆိုးတာလဲဆိုတော့ Nature Spirit ကိုတွင်းများတဲ့ကောင်တွေအတွက်ပေါ့နော်ဒါပေမဲ့သူက1 star လေးပဲရှိသေးတဲ့အတွက်မို့လို့သူတန်းပြတ်သွားတယ်သူ့ကိုတန်းပြီးတော့ပြတ်သွားနေနိုင်တော့တဲ့ damage ကကျွန်တော်ရဲ့ဒီ Cardita ပေါ့နော် Cardita ကဘယ်လိုပဲဖြစ်ဖြစ်မေးတကောင်လဲဆိုပေမဲ့သူကအဆင်ပြေတယ် damage ကသူကသူ့ကနဲ့သူ့ရဲ့ damage ထွက်တယ်နော် Cardita ရဲ့ဟုတ်အဲ့ပေါ်ပြီးအဲ့ဆိုကျွန်တော်ကအခုချိန်ကြီးတော့300နဲ့ဥဆောင်နေတယ်ပေါ့နော်အစားပိုင်းတော့ Nature Spray Hero တွေလှိပ်ပြီးအခုကျတော့မှကျွန်တော်မှဟိုဟိုကောင်နှစ်ကောင်ဟောပြောနေနေဒီကောင်အပြုံးမခံဘူးကဒီကင်းရအဲ့တော့ Hero မရတဲ့ခါကျရင်ကျွန်တော်နည်းနည်းလေးပွားပေးနေလိုက်ပြန်လာအက်သလက်တကောင်ပဲကျန်တော့လေအဲ့တော့ကျွန်တော်ကာတီတာဖလူဘုံကစားမှဆိုတော့ဒီ commander အခု level 6မှာကျွန်တော်တို့ရဲ့ cardita 4ချက်တန်600ခိုင်လုံးပဲရှိတယ်เนาะ4ချက်တန် hero ပါနိုင်ကြီးက700ခိုင်လုံးပဲရှိရတဲ့အတွက် level 10ပဲ level 10ပဲ level 10ပြီးတော့ကျွန်တော်တို့ဒီຢာလေးပဲထည့်ထားလိုက်ပါအဲ့ဒီSDA ပါရလာရင်လည်းကျွန်တော်တို့ Guardian 3ကောင်တွေပါရအောင်ပေါ့နော် SD ကလည်းကျွန်တော်တို့ဖွင့်နေအရင်အောင်လိုက်တဲ့ကောင်ပြီးတော့ဒီမှာ Mia လည်းခတ်တာဟိုပါပဲရှိသေးတယ်2 star ပဲရှိရမီယာလည်းအမှန်တကယ်ဆိုရင်ကျွန်တော်လည်းတောက်လျှောက်ရှာခဲ့တာပဲမီယာနဲ့အကိုင်နဲ့ကျွန်တော်ပေးရမယ့်နေရာမှာဒီဘွဲမှာမေးဆွေတို့ကျွန်တော်ဘာတွေပေးွားလဲမေးဆွေတို့လည်းတွေ့ပါတယ်တော့ကကျွန်တော်ရဲ့ဟိုဘယ်လိုခေါ်မလဲနေကြစပရိတ်ဟီးရိုးတွေပေးသွားတယ်ပေါ့နော်လိုဝဲဖြစ်ဖြစ်မေးဆွေကတော့သူ့ပေးတဲ့ဟီးရိုးပေါ်မှာမူတီဘီကစားတိုက်အောင်တော့လေးကျင်ရမယ်ဘာဖြစ်လို့လဲဆိုတော့ဟွာတဘွဲနဲ့တဘွဲဟီးရိုးပေးတာတော့2မှာမဟုတ်ဘူးမေးဆွေကတည်လားတဝဲတဝဲဟီးရိုးပေးမှာမတူတဲ့အတွက်မို့လို့ရလာတဲ့ star ကိုရလာတဲ့အဲ့ polymer မှာတက်နိုင်တယ်တော့ဒီအဲ့ကြောင့်မို့ကျွန်တော်ကပေါ့နော်ဟို synergy တစ်ခုကိုတေချာလေးလေးကျင့်ဆိုတာ synergy တစ်ခုမှာပေးတဲ့ star ကိုတွေရတယ်အများကြီးရှိတယ်ပြီးတော့အစာပိုင်းပေးပြီးတွေမှာရလာတဲ့ hero ပေါ့ multi ပြီးတော့ကစားမယ်နည်းလေးတွေရတယ်အများကြီးရှိတယ်ပေါ့နော်အဲ့တော့မို့လို့ synergy တစ်ခုတည်းကိုတော့ကျွမ်းကျင်အောင်တေချာလေးကစားသေးခြင်းနဲ့ has glory ပေးတိုင်း very good သွားပြီအဲ့ဒီတော့ခွတ်အဲ့ကိုနေတော့သိမှတိုင်းမလိုက်လဲယူပါမှာ fast ball ဆိုတဲ့ item ဟာမီယာတကောင်လုံးပြစ်နေပြေးတယ်တက်ပြီးနေပါတော့เนาะ okay ကျွန်စင်တော့ရပြီ sd တော့မရသေးဘူးအဲ့တော့ကျွန်စင်ခဏဖမ်းပြီးထည့်ထားလိုက်မယ်မီယာအရှိမထားလိုက်ရင်မီယာ guardian 3កောင်မှာရရှိရဲ့ effect ကိုရရှိမှာဖြစ်တယ်ဒီနေရာမှာဈေးဒုတိယမြောက်ဈေးဒီ3កောင်ရဲ့ effect ကိုလောကကာတီတာကိုပေးထားလိုက်မယ်ကာတီတာ nature separate ဖြစ်တဲ့အတွက်သူကသူ့ကို damage တာပေးတဲ့ခါကျရင်သူက guardian effect နဲ့နည်းနည်းကကွယ်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ nature separate တွေကိုသွေးကိုမျှသုံးတဲ့កောင်တွေရတယ်တွေးတောင်းတောင်းမရောတော့ဘူးပေါ့နော်ဒီကျွန်တော်ကဒီနေရာမှာခုန BOD ပါတယ်ကျွန်တော် item ရွေးရတဲ့နေရာမှာကျွန်တော်ဓာတ်ဆိုင်ရောင်တွေပါတယ်ဟာကိုကျွန်တော်ကဒီ job hat ejector ကိုကျွန်တော်ယူလိုက်တယ်ဆိုတာ job hat ejector ကသူ့ကို damage ပေးနေတဲ့အကောင်ပေါ့နော်သူ့ကို enemy က damage ပေးနေတဲ့အကောင်ရှိပြီဆိုတော့အကောင်ကသူကကန်ထုတ်ပလိုက်လို့ရတယ်အဲ့မှာသူဖားရပူစားတော့ဟောမှာအကောင်ကန်ထုတ်ပလိုက်သူ့ကိုဝိုင်းကျွေးတယ်လို့ဗျာသိရဝိုင်းကျွေးနေတဲ့တကောင်ကန်ထုတ်လိုက်တယ်ပြီးတော့ကျွန်တော်ဒီ item ကိုထောက်ကြည့်လိုက်တဲ့အခါမှာ blank150 physical attack ပါတယ်ပေါ့နော် plus 150 physical attack ပါတယ်ဆိုတော့ကျွန်တော် item ကြီးရဲ့သဘောတရားကိုကြိုက်ရဲအတွက်ယူလိုက်တယ်မိတ်ဆွေနေနဲ့ဒေတာလေးတော့ထောက်ပြီးတော့ဖတ်ကြည့်တယ်ဟုတ်ပြီဟုတ်ပြီနော်ခွေးပါကန်ထုတ်ပြတယ်ရှုပ်လို့ခွေးတာကန်ခွေးပါကန်ထုတ်ပြတယ်ဒီက3 star လေးဆိုရင်တော့တော်တော်ကောင်းပါနော်ကျွန်တော်ရဲ့အပတ်ကကျွန်တော်တို့ရဲ့ဒီ star code လေးလို့လို့ပုံကိုကျွန်တော်ပြောသင့်ပြီးလို့ထင်တယ်အဲ့ဒါဘာလေးဆိုတော့ဒီမှာပေါ့နော်ကျွန်တော်မီယာကိုထောက်ကြည့်လိုက်မယ်မီယာကိုထောက်ကြည့်လိုက်ရတယ်မီယာကိုမထောက်ကြည့်လိုက်ရတယ်အဲ့တော့ကျွန်တော်ဒီမှာမီယာကိုမထောက်ကြည့်တော့ဒီ star code လေးကိုထောက်လိုက်တဲ့ခါကျရင်တိုက်ပွဲစားတဲ့ခါအနီးနားရန်သူအများဆုံးရှိတဲ့နေရာလုတ်ကိုတဲ့ဘလင်းခုံသွားပါတယ်တဲ့ damage ခံရတိုင်းခံရတဲ့ damage ကို200ခိုင်လုံးရှော့စီတယ်တဲ့ပြီးတော့10ချိန်အထိ stat ထပ်နိုင်ပါတယ် stat ပြည့်တဲ့ခါတဲ့ hero ကအရွယ်စားကြီးတာအဲ့တော့ကျွန်တော်ရဲ့မီယာလေးက enemy တွေရဲ့အများဆုံးနေရာမှာရှိတဲ့နေရာလုတ်လေးတစ်ခုကိုသူကခုံသွားမယ်ခုံသွားပြီးရင် enemy ပေးတဲ့ damage ကိုသူကလုံးဝ200ခိုင်လုံးရှော့ချနိုင်မှာဖြစ်တယ်အဲ့လိုမျိုးရှော့ချတဲ့နှုန်းက stat အချိန်10ချိန်အထိဖြစ်တယ်အဲ့လိုမျိုး step ပြေးသွားတဲ့ခါမှာသူကလုံးဝဟိုဖြစ်လာမယ်
ฮีโร่อยู่ซาจีล่ะเนาะฮีโร่อยู่ซาลงอ่ะอี้ตรงปี้ฉောက်ตัวได้ขาจ่ายเองตัวอ่ะลงอ่ะสเต็ปปี้ตัวไปดูเราตัดหมดเลยได้ไอ้จ่ายเนาะเอนิมี่ปี้ได้ดาเมจโหตายไอ้แข่งเนาะเราเนี่ยดีเนเจอร์สเปรย์ฮีโร่เนี่ยอดิก็อาศัยจักรบาเลยสุดแล้วเนเจอร์3กองป่ะเนาะ3กองมาซะไปอลุลงไหนเนี่ยทีมาเนเจอร์สเปรย์ฟันนจีนี้โหเราถอดไปแล้วปัดไล่ละ3กองมาซะไปแล้วอลุลงไหนเนี่ย3กองส่วนยินตัวเราบาผิดมั้ยเลยสุดแล้วเนเจอร์สเปรย์ฮีโร่เนี่ยดาเมจตะหยอกหมู่ญ่าเวขันษาနိုင်ดิดาเมจช็อตชาหมู่25ญาไกลลงฉิบิเมตูรุเยอัจฉิกันฟิสิกอลเดฟเฟนซ์อารมณ์โซ่งๆไปเด้ดา3กอง3กองเนี่ย6กองเนี่ยอ่ะทีมาเรา6กองปี่ตัวเองบาผิดมั้ยเนเจอร์สเปรย์ฮีโร่เนี่ยดาเมจช็อตชาหมู่35ญาไกลลงเนาะฉิตัวเลยป่ะเนาะเออเราอ่ะดีสตาร์โกเนี่ยอนิทาย่าแล้ว enemy ปี้ได้ดาเมจเนี่ย200ไกลลงโหเราเนี่ยสตาร์โกเตะทางตัวช็อตชะနိုင်มั้ยปี้ยังลงอ่ะตัวอ่ะ enemy อะหมายลงชื่อในเนี่ยโหข่มตัวมาဆိုတော့ดาเมจတွေကိုတော့သူ့ကိုပဲဝိုင်းပေးနေကြမှာပြက်ခန့်ခန့်ခန့်ဒီနေရာမှာကျွန်တော် weapon master တကောင်ထည့်มาရအောင် weapon master တကောင်ထည့်มาရမယ် hey hey weapon master please hey မဆောက်တက်တနိုင်တော့တက်ပြီး weapon master မပေးရင်စကားကောင်းနေရတယ်တဲ့လားဟိုကျွန်တော်ကအမြဲတမ်းဒီ nature spray ကိုပုံမှန်ကစားတော့မယ်ဆိုရင် guardian ရဲ့ဒီဟိုရဲ့ nature spray ရဲ့ weapon master ရဲ့ကျွန်တော်ကစားရတယ်ပေါ့နော်အဲ့ဒါအခုက weapon master star ကိုမပေးရင်ညီကောင်းဒီနေရာမှာပေးတဲ့ item ကြီးရလှတယ်ဘာကြီးပေးနေမှာလဲကစားကျင်တာကတိတာအေးဒါလေးတစ်ခုပေးရတော့ကျေးဇူးတင်ပါကတိတာပေးလေကစားကျင်ပါ့ weapon master တော်သေးတာပေါ့အဲ့ဒါတော့ကျွန်တော် star go passive မဖတ်တော့ဘူးပေါ့နော် star go ကိုကျွန်တော် passive အသက်မသွင်းဒီနေရာမှာအာချာယူလိုက်တူလည်းကြတယ်နော်အာချာယူလိုက်တူလည်းကြတယ်အာချာယူလိုက်အာချာတကောင်ထဲတိုင်းဟိုဖြစ်သွားနိုင်တယ်ဒါပေမဲ့ဒါလေးပဲယူလိုက်တော့ရှုပ်အတီတာအတွက်ဟုတ်ပုံမစတာကဲဟုတ်ပြီဘယ်လောက်လဲကအတူ star ကဲဒါလေးဟိုဖြစ်နေအောင်လဲတို့ star level များနေအောင်ကောင်းတဲ့ချက်လေးတွေပဲကောင်းတဲ့ချက်လေးတွေကိုကျွန်တော်ကအခြေခံပြီးကစားမယ် game လေးတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီနေရာမှာ nature spray ကိုအပြင်မှာတက်နိုင်တော့မထားချင်။မီယာတကောင်တော့ပဲတမ်းပြီးခံသိတယ်။အေးတော်နေတဲ့အိမ်မှာ weapon master ကိုယူရော weapon master မထည့်ဘူး။အပိုင်းတော့တည်း။ကဲဟုတ်ပြီ။အဲ့ဆိုရင်ကျွန်တော်ရဲ့ဒီဟိုပါပေါ့နော် weapon master ဘာလို့ယူပါလဲဆိုတာကိုကျွန်တော်ပြောပြရမယ်ဆိုရင်ဒီဟိုပါပေါ့weapon master 3កောင်ប៉ុណ្ណោះអីយឺត3គូဖြစ်သွားពីអីយឺត3គូមកសេងနေពីဆိုရင်ဒီနေရာလေးမှာសេងနေពីဆိုရင်အဲ့ဖွဲ့ရအလုံးစလုံးနေពីប៉ុណ្ណោះသူတို့စလုံးနေពីအဲ့အတွက်ကျွန်တော်ကဒီမှာមហាមេហ៊ីរូញ៉ាဟာ3កောင်ဆိုရင်មហាអីយឺត3គូဆိုရင်មហាមេហ៊ីរូញ៉ាဟာដាមេប៉ុណ្ណោះဒီမှာដាមេ E 25ရာဂိုင်းလုံးကိုသူတို့တက်ရောက်ထားတော့ damage 25ရာဂိုင်းလုံးကို HP အဖြစ်ပြောင်းလဲနိုင်တယ်တဲ့မှာဖြစ်နေပါက weapon master ဒါ weapon master hero တွေကတော့မေးစွေနေနဲ့ suffer ကြီးတိုင်းပေါ့ဗျာကျွန်တော်ကဒီမှာလိုချင်တာ damage 25ရာဂိုင်းလုံးကို HP အဖြစ်ပြောင်းလဲနေရဲဆိုတော့ကျွန်တော်ပေးလိုက်တဲ့ damage ပေါ်မူတည်ပြီးတော့25ရာဂိုင်းလုံးသွေးပြန်တက်နေမယ်လို့ဟာဘာလဲอ่ะပြီးွားရည်လားဩကျွန်တော်အဲ့မှာစာဖတ်နေရ hero 2កောင်တော့ဗျာကျွန်တော်မဝယ်လိုက်အောင် sorry ပါว่าพี่เก๊ะๆแต่เหมียวใหญ่กว่าเบลาบิตตัวชาปาไอ้กองไม่พั้นไม่ปี้ดอกอย่าดีล่ะไอ้กองเนี่ยสิทธิ์เองกောက်ได้เลยป่ะโอเคอาการก็ท้าไล่อาการอ่ะใกล้ด้วยเนี่ยไม่ชื่อหรอกไอ้ทีเนี่ยมาเราก็การเดียนฟัน2คู่แล้วเราปี้ดูไม่ย่าไหนหรอกเนาะปี้จริงเนาะดีกองก็ตัวปี้มายาฟรีอ่ะ1สตาร์เลยอ่ะบ่มาไม่หลบไม่ได้แล้วก็ท้าไล่โอเคการเดียน3กองปี้ไว้แล้วกันเกษตรปี้ๆเมียก็เลยไม่ย่าอูဒီစားကူလေးကအခုချိန်ကြီးတော့ကောင်းနေသေးတယ်။ဒါပေမဲ့ကျွန်တော်တို့ကလုံးဝ enemy တွေလုံးဝ damage ထွက်လာတဲ့ခါကျရင်ကျွန်တော်တို့လုံးဝအခက်အခဲတွေစားပြီးတော့ရှင်ဆိုင်ရတော့မှဖြစ်တယ်ပေါ့နော်။ဟာလိုချင်တဲ့ hero တွေမရသေးတာလည်းပါတော့အဓိကချက်လိုချင်တဲ့ hero ကတော့ဒီဘွဲမှာကျွန်တော်ကစားခြင်းတဲ့ပုံစံလုံးဝကတိတာကိုတည်ပြီးတော့ကစားခြင်းတာအခုချိန်ကြီးကတိတာတစ်ကောင်ပဲရသေးတယ်။အဲဒါ commander level 8ရောက်ပြီဆိုတော့ကျွန်တော်တို့ရဲ့ digital hero ပါနိုင်ကြီးကနည်းနည်းလေးများလာပြီပေါ့နော်။ Okay ဟုတ်ပြီရှာမယ်มีอัตริสตาคุมมาอย่างเงี้ยประมาณนั้นแหละเว้ยဒီမှာ2ဒီချက်တန်ဟီရို25ရာဂိုင်းလုံးဖြစ်သွားပြီအဲ့တော့ကျွန်တော်ရှာမယ်โอเคတကောင်ရပြီနောက်တစ်ကောင်ထက်ရှာမယ်ဂျွန်ဆန်ဘယ်လောက်လဲနောက်တစ်ကောင်ညာပြီအဲ့ဒါ interest တွေရထင်ရမယ်ကဲဟုတ်ပြီအဲ့ဒါမီယာဟိုလေးက3မီယာလေးက3စတာဖြစ်သွားပြီဆိုတော့နည်းတော့အဆင်ပြေမယ်လို့ထင်တယ်ဂါဒီယန်3កောင်မှာကျွန်တော်တို့ကဒီမလိုချင်တဲ့កောင်ဒီកောင်ဂျွန်ဆန်အဲ့တော့ဒါပေမဲ့ကျွန်တော်ကဘာပဲပြောပြောပေါ့နော်အဓိကအရေးကြီးဆုံးကတော့ SP line တော့
เป็ดกว่าที่ก็เมนูก็น่าเปลี่ยนโทรอ่ะน่าได้ได้ฟรีอ่ะย้ายๆคุณน่ะ1สตาร์หมดเลยป่ะเนาะอู้ที่มา Golden Star บาปาล่ะพี่สรุปเนาะไม่เป็นไรหรอกพี่ป่วยเลยตัวฟรีอ่ะ2กองเลยฮะฟรีอ่ะ2กองมียาแล้วไม่คันไหนหรอกน่าเลยน่ามียาไม่คันไหนน่ะหมดอดีตก็ไม่คันไหนน่ะอนาคตก็คงไม่คันไหนน่ะมียาคันไหนดิทีกองอ่ะลงอ่ะฟลิกายีเนี่ยอ่ะลงอ่ะตลอดๆกูลงอ่ะอเส้นไม่ปีดีดาเว้ยฟลิกามาป่าเนี่ยจนไหนๆดีเพราะฉะนั้นมียาดาเมจตัวดาเมจเต็งกันลงไปแม้กองเลยป่ะตีอ่ะเราဒီကောင်ကတော့အနောက်ကောင်တွေလာခုန်နေတော့အဆင်မပြေဘူး။မီယာကလည်းကျွန်တော်တို့ကလုံးဝအနောက်မှာပဲထားမှာရအောင်။မဟုတ်ဘူး။မီယာကဘယ်လိုပဲဖြစ်အနောက်မှာထားလို့မရအောင်စတာကိုတည်ဆောင်ခိုင်းရမယ်ဆိုရင်။ဟာ။အဲ့လိုနော်။ Item တွေကုန်ယူရတယ်မဟုတ်ဘူး။ငါတို့ကဘာလည်းမကြံခဲ့ဘူး။ကြံခဲ့တော့လေသွေးများတဲ့ Item ယူပေါ့။ကဲဟုတ်ပြီ။ဟုတ်ပြီဟုတ်ပြီ။ငါကောင်ကခုမှဝါရ။ကဲမာတို့နေတာ။กาดีตาโอเคงากาดีตายางากาดีตายามีนูเนี่ยสกาเนเน่เปียวเนาะงากาดีตายามีนูเนี่ยสกาเนเน่เปียวมั้ยดีนะบ้อมาอูอเมคณะแท้ล่ะไปตัวอ้านี่ช้อนี่มีอ่ะนอกกับปิมีอ่ะนอกกับปิมีอ่ะอเลแล้วหยอกตัวออกมั้ยเดี๋ยวผมขอให้แฟนช่วยหน่อยครับเก็บไม่ได้ไหนโอเคโหบิอ่ะกาดีดานี้เนี่ยจะเสร็จแล้วจีมั้ยเราอู้เฉยมาจูเลียนตะกองไว้สร้างผู้เลยวาบอมมาสเตอร์ฮีโร่ตะกองอาทูเอาไว้ในญามาเราก็ว่าต้องได้เพราะฉะนั้นวาบอมมาสเตอร์เยด้วย3กูบลูขึ้นตัวเลยสรุปสตาร์โกอ่ะดีมาวาบอมมาสเตอร์สไตล์เนี่ยดิแบล็ค1ป่ะเนาะสตาร์โกอ่ะวาบอมมาสเตอร์สไตล์เนี่ยดิแบล็ค1สรุปวาบอมมาสเตอร์เยด้วยตะคู่ยาเลยพี่แล้วเราไปดิแอตเลตก็ลงอ่ะว่านี่จะ separate performance ဆိုတော့ atlas ကြီးရေးတွဲတစ်ခုရတယ်ပြီးတော့ကျွန်တော်တို့ကဒီမှာ free ရတကောင်ထည့်ထားတော့ကျွန်တော်တို့က web master ရေးတွဲ3ခုရသွားတယ်ပေါ့နော် item မဟုတ်လို့ကျွန်တော်တို့ကအဲ့လောက်ဒီပဲ3ကျင်လို့ web master ယူလာတာပေါ့နော် web master star ကိုယူလာတာ6កောင်នេះမသွားဘူးသွားမယ်ဆိုရင်ကျွန်တော်တို့ guardian တွေ guardian hero တွေထည့်ဖို့အတွက်ကျွန်တော်တို့နေရာနှဲသွားမှာဖြစ်တယ်ပေါ့နော်ကဲဟုတ်ပြီ julian ပေးတော့လို့ julian ပေးမှာကျွန်တော်တို့ရဲ့ဒီ character က main 2កောင်ဖြစ်ပြီးတော့ damage ပို့ထွက်နိုင်မှာตัวมี2กองဆိုရင်မီးอ่ะ2กองเนี่ยလုံးစားလို့ပဲမီးများဟာအပူ magic damage 40ရာခိုင်နှုန်းเนี่ยကျွန်တော်อ่ะဒီသူ့စီอ่ะဗောเนาะ magic damage 40ရာခိုင်နှုန်း spare band ဆိုတာတော့ spare 3 line တွေးပြန်တက်လာဗျာတိတာကျွန်တော် mana 8 cardida ability ကို3 line cardida တွေးပြန်တက်အဲ့ဒီဟာကိုကျွန်တော်ကမရနိုင်ဘူးဖြင့်ခုန archer star ကိုပေးမဲ့နေရာမှာဒီ magic star ကိုလေးပေးနေရင်ကျွန်တော်အဲ့လိုမျိုး mage star ကိုလေးရပြီ sorry ဗောเนาะ mage crystal ဗောเนาะ mage crystal လေးရတဲ့ခါကျရင်အဆင်ပြေတယ်ကျွန်တော်ကဒီမှာ nature separate ကစားတော့ nature separate မှာ crystal လည်းမရှိဘူးလေတဲ့ crystal မရှိတော့ပြီးတော့အဆင်ပြေဘူးဟာဟာဟာအလောက်ကြီးရဲ့ကျန်းလိုက်ကဲအဲကျွန်တော်အဲ့ဒီဟိုကအဓိကကျွန်တော်တို့ပြဿနာရှိရာဟို flicker နဲ့ freer ဗောเนาะအဲ့ကောင်ထင်အဲ့ကောင်အဲ့ကောင်ကျန်ခဲ့တဲ့ကောင်မထင်နဲ့တခါကြီးကြရင်ကွာဟုတ်ပါ3 star တော့ရတော့မယ်ရတယ်ရတော့မှာပါဘာဖြစ်လို့ဆိုတော့ तू อ่ะဟိုဟာနဲ့ဆော့နေ Task Commander Skill 3နဲ့ကသားတယ်ဆိုတော့သူ့မှာဒီကနေရင်တော့တန်ပေးရလဲပါလေအေးဆရာကြီးကအကုန်လုံးကိုကောင်းနေရပဲအဖက်ဘက်ကတော့ကောင်းမွန်နေရအဒီကကျွန်တော်တို့ဒီ Free ရာကြီး Flicker နဲ့ဒီကောင်ယူလာအမြန်ဆုံးမဖြူခွဲနိုင်ဘူးอ่ะအေးဒီဂျူလီယန်လိုနေပြီဂျူလီယန်ဒီပေးလေးရတော့ဗောနော်အဲသူပါသူကျွန်တော်တို့လိုချင်တဲ့ hero လေးရအောင်မယ်ဆိုရင် commander ကို level 8တောင်းနဲ့ကျွန်တော်တို့ကစားနိုင်တယ်ဗောနော်ဒီ sign အရေးဟိုအထက်ကနေရာတိုးတွေပါလေကျွန်တော်မရဘူးအခုဆိုရင်ကျွန်တော်ခုနပြောလာတဲ့အတိုင်းကျွန်တော်လွတ်မြူဗောနော်ရှစ်ပွဲတော့ကျွန်တော်ကစားပြီးသွားတဲ့အချိန်မှာ1 2 4ဝင်တယ်အဲအချိန်မှာကျွန်တော်ဒီ1နဲ့2နဲ့ဘောအများဆုံးရတယ်4တောင်သိမ့်မရဘူးဗောနော်3တွေပါရတယ်များတဲ့အတွက်မဟုတ်လို့ဒီ flow လေးကိုကျွန်တော်မိတ်တွေတို့ပြန်လည်ပြီးမျှဝေပေးတာဖြစ်ပါတယ်ဟာခုတော့ဟုတ်နေပြီဘာကြီးပေးနေလဲคุณน่ะอาชาอยู่ร้านอาชา2คู่เพียงมายาออยชูเดียนโอเคโหยาเล่นได้တော့ผมว่าไม่รู้แฟนไลน์เพลย์คอแฟนไลน์เพลย์แฟนไลน์เพลย์แฟนไลน์เพลย์อ่ะตุ้ยตะทองตัดตุ้ยตะทองตัดมั้ยดีกว่าฟิสิกอลตัดสุดเนาะแฟนไลน์เพลย์อ่ะตุ้ยตะทองตัดได้โหดดีกว่าโหกั่นทุบไปโหดดีกว่าฟรีเอากั่นทุบไล่ကျောင်းချွန်စင်ကဒါယူလာလိုက်။ဟုတ်။ဒါဆိုရင်နည်းနည်းလေးအဆင်ပြေသွားလိုက်။ဒါဆိုရင်ပွားလိုက်ရင်ဘယ်လိုပဲကလုံးဝပရိစာဖြစ်။အဲတွေးပုံများသွားရင်။ဟမ်။ဒီကောင်လည်း30ဆိုတော့ကိုတက်ဖို့မနိုင်တာနဲ့ဒီကောင်လည်းတော်တော်မှဲ့သွားမယ်သဘောမှရှိ
หดเดอคุณน่ะแต่ฟรีอ่ะฟรีอ่ะแต่ตรงอ่ะฟลิกาเนี่ยดีมอนฮันเตอร์เนี่ยโกลเด้นสแตนเนี่ยดีอ่ะฟรีอ่ะだใบแม้ตรงเราอ่ะตรงอ่ะคุณน่ะว่ามียาตัวดาดีอ่ะอู้อ่ะตัวตรงอ่ะกัดดีดาเนี่ยตัวเชิญสายเนี่ยตรงเรายาได้สตาร์โกบงมุดีพี่แล้วตรงเราอะกองซ้องกะซ่าอ่ะเนาะดีปုံสันนี้อ่ะပြော်ဒီနေရာမှာအိုက်ကောင်လာဖလေကာနဲ့ခုံလာခဲ့ရင်ဒီနေရာမှာမီယာလည်းတော့ဟာဂျော့ဟတ်အီဂျက်တာနဲ့စောက်ကြုံနေရပါတော့။အဲအိုက်တန်လေးတွေလည်းနည်းနည်းအလှည့်ပြောင်းလေးလုံနိုင်တဲ့ခါကျရင်ပုတ်တက်လေးကိုပိုကောင်းအောင်လုပ်။ Okay Julian ဒါက Japan နဲ့ဟောငါတို့ပတ်စံအပေါ်နေပြီ။ Okay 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 ။ဟာ Julian နဲ့တော်ပြီ။တော်တော်တော်။ဟာရှာရဲ။ဟောရှာသေးတယ်ခန်းလို့ရသေးတယ်။ยอมเป็นเมียแล้วอย่างดีหน้านี่มาแบตเตอรี่อ่ะยอมอยู่นี่เนี่ยแบตเตอรี่เนี่ยล่ะจี้ไปตัวเดียวเลยจองดีเนี่ยมาจุนเซ็งนี่ก็ดาวมาเป็ดได้ตัวอ่ะโหก้องจ้ะพอฟรานโก2กองเนี่ยไอ้กองสอดขึ้นมาอ่ะอ่ะคืออําเภอแกตั้วไปป่ะโหอ่ะบาเลยฟรีอ่ะน้องก็วนยิ้มจ้ะอ่ะก้องเลยตัวมีเอาตั้วลุกไล่ดูติล่ะဟိုမှာဘလိုပဲဖြစ်ဒါမေးရှော့ချနေတဲ့ကောင်ကကျွန်တော်တို့ရဲ့လုံးဝဟိုကရှော့ချမှုရာခိုင်နှုန်းကိုရလာတာလုံးဝဟိုကတီတာပြည့်မှာအဲ့တော့ကတီတာဘက်ကိုဒါမေးသွားပေးတာကျွန်တော်တို့ကောင်တယ်တခြားကောင်တွေကအဲ့ကိုဟိုဒီမွန်ဟန်တာကြီးနဲ့ပြင်းမယ်အဆင်ပြေမှာမဟုတ်ဘူးကဲမိတ်ဆွေတို့ရေဒင်းကစားနေရင်လည်းကျွန်တော်တက်နိုင်တော့လေးတော့ရှင်းပြပေးသွားတာဖြစ်တယ်အတော့လုံးလုံးတော့လေးမဖြစ်တာဘူးပြောကျွန်တော်တောင်းဝင်ပါတယ်ခင်ဗျာဒီ flow လေးကိုလုံးဝကစားကြည့်နေချင်ပါတယ်ကျွန်တော်ကတော့အခုကစားနေတာလက်ရှိလေးအဆင်ပြေနေရတော့မဟုတ်လို့မိတ်ဆွေတို့ပြန်လည်းမျှဝေပေးခြင်းဖြစ်ပါတယ်ပြီးတော့ကျွန်တော် channel ထဲမှာလည်း link commander skill 3နဲ့ဒီ season လေးမှာမတင်ပေးရသေးတဲ့အတွက်မို့လို့ live format synergy လေးတစ်ခုကိုအရင် season တုန်းကကစားခဲ့တဲ့ Eurora ပုံစံတိုင်းမဟုတ်ပဲနဲ့အခုတခြားပုံစံတွေနဲ့ကျွန်တော်ပြောင်းပြီးကစားပြရပါခင်ဗျာကျေးဇူးတင်ပါတယ်ပေါင်းလေသူပေးတယ် star code တစ်ခုတော့ star code တစ်ခုပဲအသက်ဝင်နော်သူပေါင်းနေဘယ်လိုဖြစ် star code တစ်ခုပဲအသက်သွင်းကြ star code နှစ်ခုအသက်သွင်းကြကောင်းပါ link 1 star ဆိုတော့စင်မပြေခဲ့ကဲဘာပဲဖြစ်ဖြစ်အဆုံးထိကြီးစုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအန်ဂျလာကွန်မန်တာလေးထွက်ရင်လည်းကျွန်တော်တက်နိုင်သလောက်လေးတော့အကောင်းဆုံးလေးကြိုးစားပြီးဗီဒီယိုလေးတင်ပေးပါမယ်ခင်ဗျာ